ကျေးဇူးတော်ရှင်ဧကမဟာပဏိတလောကဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံလေးတော်တွင်25 ရက် 3 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူသောသမထမလို့ဝိပဿနာနှင့်နိဗ္ဗာန်ရပုံသုတိမယဟဝတ္ထုအမှတ်နှင့်တရားတော်အိုမတေမြဲနေတဲ့နိဗ္ဗာန်ခေါ်တဲ့လမ်းတရားနာလို့မတေမြဲနေတဲ့နိဗ္ဗာန်လမ်းဒုက္ခသတိခြင်းရဖြစ်တဲ့နိဗ္ဗာန်ကိုခေါ်ရတာသမထမပါဘဲနဲ့ဖြစ်တယ်လို့သုတိမပရိက္ခဘုရားကဟောနိဗ္ဗာန်ခေါ်တဲ့လမ်းသမထမပါဘဲနဲ့နိဗ္ဗာန်ရောက်တယ်လို့ဘုရားကဆုံးမတယ်သုတိမဘယ်လိုလဲဆုံးမလဲသမထမပါဘဲနဲ့နိဗ္ဗာန်ရောက်တယ်။ကောင်းပြီဒါဖြင့်သမထမပါဘဲနဲ့နိဗ္ဗာန်ရောက်ကြပြီ။ဓမ္မတို့ဉာဏ်နဲ့ကြီးပဲလို့မှတ်ထားရ။သမထမပါဘဲနဲ့နိဗ္ဗာန်ရောက်ကြပြီဉာဏ်နဲ့ကြီးပဲလို့မှတ်ရမှာ။အဲဒီသုတိမပရိက္ခတဲ့သူကနာမည်တဲ့ဒိဋ္ဌိဖြစ်ပြီးကြတာဒီလိုနိဗ္ဗာန်ရတယ်ဆိုလို့ရှိရင်မညာပညာရမဲ့ရတ်ကိုရတယ်ဆိုလို့ရှိရင်ကောင်းရင်ပြန်နိုင်တယ်ဒီကျွမ်းနိုင်တယ်ဒီဘသကုဝိညာဉ်ရတယ်ဒီဘသတ္တဝိညာဉ်လေးရတယ်သူတော်စိတ်ကိုသိတာလေအမျိုးဘုံဘုံဝေဘာနိုင်တယ်လို့သူကဒီလိုယူသိနေတယ်လို့ပြောတော့မှတ်ရသင်္ကြန်ဖြင့်ဒီဥစ္စာကသမထလမ်းကလာတဲ့တရားကြီးဝိပဿနာလမ်းကလာတဲ့တရားကဒီလိုမဟုတ်ပါဘူးဝိပဿနာလာတဲ့လမ်းကဒုက္ခသတ္တိငြိမ်းသွားတာပဲရှိတယ်ပဲပရိသေနေမှုဘုံမှုနာမှုသိမှုတွေနောက်ဘဝတွေလာပြီးရဲ့အဲ့ဒါနောက်ဘဝတွေမလာတော့ဝိပဿနာလမ်းဒီဘဝရင်ခဏကကောင်းရင်ပြန်ပြီးသူပဲစိတ်ကြည်သိဆိုတာကမ္မထာလမ်းကတက်တယ်လို့ပြောရမယ်။အဲဒါကြီးသုတိမပရိက္ခကတော့နေရှိပြီးဟောခဲ့တယ်ဆိုတော့သူကကမ္မထာကြီးတကောကိုနိဗ္ဗာန်ရှင်တယ်။ဟုတ်ကြ။ကမ္မထာကြီးတကောကိုနိဗ္ဗာန်ရှင်နေတော့ကိုရောက်ရှင်ကိုရမကြီးကသုတိမတဲ့ဘုရားရံကြီးပြောတာမင်းကကောင်းပြန်ပြီးကျွမ်းနိုင်လာရှင်ပြောတဲ့နိဗ္ဗာန်ရပြီလို့ဘုရားချက်ပြကြတယ်။ကောင်းပြန်ပြီးကျွပြီးကြတာသူတော်စိတ်ကြီးများသိပါရဲ့လားတဲ့။မင်းသားမေတော့ပုဂ္ဂိုလ်ကြီးကသူ့ပညာနဲ့ကိလေသာကုန်ခန်းခဲ့တယ်လို့ရဟန္တာကြီးတွေကဖြေလိုက်တယ်။သူတော်မေတဲ့ရဟန္တာကြီးတွေကသူကဒါတော့တကောတွေမဲပြီးကြတာနေတယ်ဟုတ်ကဲ့တော့တကောမရှိဘူးကတော့ငါနိဗ္ဗာန်ရတာသက်သက်ပဲနိဗ္ဗာန်ဘာနဲ့ရခဲ့သလုံးဆိုတော့ပညာနဲ့ကိလေသာကုန်ခါလို့နိဗ္ဗာန်ရခဲ့တယ်သဘောကျကြနိဗ္ဗာန်ဒီပညာနဲ့ကိလေသာကုန်ခါလို့နိုင်ရတာပဲလို့မှတ်လိုက်တယ်နိဗ္ဗာန်ရခြင်းလို့ရှိရင်ဓမ္မတို့ဉာဏ်နဲ့ပဒနာရှိပြီးဒီကလာဒီကကုန်ခိုင်းရင်နိဗ္ဗာန်ရတယ်လို့ဘုရားဓမ္မတွေကသိချာမှတ်ပါတော့။ကျန်ဒါကဒီလိုရည်ရည်ဆိုတာဒီမကျင်နာဘူးဒီမာနဲ့နိဗ္ဗာန်ရခဲ့တယ်။ရဟနာတွေဆိုတာသူကျင်တ်တယ်။အကျင်တ်တာနဲ့ဓမ္မတွေနေစီပြီးပြောတယ်လို့ဒီဝတ္ထုကြီးနေပါပြီ။မကျင်တ်တာသူခရရှိသွားတယ်။ဒီကောရဘယ်ကျန်တယ်နေဒီကလည်းသင်္ဃာဥပရိဖြေရကြီးလို့ကျမ်းနဲ့တော့မကျင်တတ်ပါဘူး။ဒါမျိုးကလည်းဆိုတာတော့ဒီအကောင်းကြီးများကြီးကျိုးသူတော်စိတ်သိဆိုတော့သဘောတွေတော့မရဘူးဗျ။ပညာနဲ့ဒီလိုကပုံကောင်းပြီးနိဗ္ဗာန်ရောက်တယ်လို့ပြောကြတယ်။အဲဒါအရှင်ဘုရားကြီးတော်ကကျေတွန်းမရှိပါဘူးလို့ဆိုတော့ဘုရားကကျေတွန်းမရှိတာလေဒီဓမ္မကြီးမှတ်ရတယ်။ရှ
ဒီဘက်ကဝိပဿနာကနောက်ပိုင်းကမဉ္ဇဉ်กว่าဒါနဲ့ကိုယ်တော်ကြီးတွေရမ်းတဲ့ဆက်လာတာဒီဘက်ကပါတယ်ဒီဘက်ကဝိပဿနာနောက်ပိုင်းကအဲဒါကသူတို့ဒီနိဗ္ဗာန်ရလာတာกว่าတယ်ရှိတယ်ဒီဘက်ကဝိပဿနာကျူနောက်ပိုင်းကမဉ္ဇဉ်ပေါ်တယ်กว่าအဲ့ဒါနဲ့နိဗ္ဗာန်ရတာဆက်လာလို့ပြောရလို့ရှင်းကြရှင်ရတဲ့ရှင်ရစီတာလေးကျင်းနေပါသေးတယ်ဒီကကျေကနာပါအောင်လို့ကြောင်းလို့ဝင်နေလေးဘူးဒါကဘုရားရှင်ကရဏကြီးကလည်းမနာလို့ကျန်လို့မလို့ကျန်နေတော့ကပုဂ္ဂိုလ်သောသူပြီးမှဓမ္မတိတိညာဏသစ္စာနိဗ္ဗာန်ညာနာဓမ္မလို့ကျန်တော့ဒီဝိညာဉ်ဝိညာဉ်နဲ့အထုပ်ပွားဝိညာဉ်ညာသုံးဝိညာဉ်လာတာလည်းပေါ့ဒါပဲလို့ပြောလိုက်နော်အဲ့ဒါဘုရားကြီးကလည်းဆိုလို့ရှိရင်ဘုရားပြောတော့သင်ကြီးကတော့မလဲနိုင်ဘူးမလဲနိုင်တော့ဒီဝိညာဉ်ပညာထားတာမကောင်းတာဝိညာဉ်ညာသုံးပညာပေါ်မှာတော့သဘောကျလားဒါဖြင့်ဒါကလည်းဒီတိုင်းကျိုးစားရင်ပြီးတာပေါ့ဥပဒနာညာစေတနာညာနောက်တာဘာကြအဲ့ဒါကိုဒါကလည်းတခါကျတော့သူတင်ကလည်းရှားရှင်းနေတယ်ရှားရှင်းနေတယ်မင်းတို့ကလည်းသမထနေတယ်ကိုယ်ရမ်းတဲ့ကြီးတွေရမှာရှိတဲ့ကသမထနဲ့နိဗ္ဗာန်ရောက်တာမရှိဘူးဥပဒနာနဲ့နိဗ္ဗာန်ရောက်တာကြီးဖြေကြတယ်။နာမနာလည်းကသမထအနေနဲ့မေးနေတယ်။ဒါကအကျဉ်းပြောလိုက်နော်။အဲ့ဒါကငါကျဉ်းကျဉ်းပြောမယ်သုတိမပါလိုက်။သမထကမဟုတ်ဘူးမရဘူးကွာ။လေးနဲ့နဲ့ပါလိုက်။ဒါလည်းသမထနဲ့မဟုတ်ဘူးမရဘူးအဲ့ဒါမှလည်းနဲ့မှာသမထရကြမတိမဟုတ်အကျိုးတရားပြည့်စုံတယ်လို့ငါတရားမဟုတ်ဘူးဖြစ်ဒါကြသမထနဲ့ပါလေမရနိုင်ဘူးမဟုတ်ဆိုတာသမထလူကကျမ်းတော့ပေါ်လာတဲ့အကျိုးမဲ့ကိုလည်းမဟုတ်ဘူးကွာအဲ့ဒါမှသိသိချာချာမှတ်တာဘုရားမလားလက်ရှိတာပါအဲဒီတော့ခုလုံးနေတဲ့လောကသမထအောင်ပြောတဲ့နဲ့ရောက်ရောက်ချင်းယုံနာဆိုပြီးကျမ်းကျိုးဆိုပြီးဖြစ်တဲ့ယူတိုင်းတာဥပဒနာကနေစတယ်သမထပါဠိအဲ့ဒါဘာလို့ပါဠိကသုတိမပရဂတ်ကိုကိုရမေကြီးကိုရင်ဟောတဲ့အတွက်ဘုန်းကြီးတွေကလည်းမရတယ်ရှင်လိုက်ကြီးကလည်းမနေတော့နဲ့အတူနဲ့တော့ယူစားကြရောက်တာကြံပြုတယ်ရှင်းမလားအဲ့ဒါကံကောင်းလို့နေလို့ရှိရင်တရားနေနေမယ်ဥပဒါနည်းနည်းကောင်းကြီးကလည်းနည်းနည်းလုပ်လိုက်လို့ရှိရင်ဘာကြောင့်လဲဆိုတော့ဘာလို့ပြောတာလဲပြောရတာဘယ်လိုလဲဟောရတာမဟုတ်ဘူးဒါကြဘယ်လိုကြောင့်လဲဘုရားကကျူတရားပေါ်လာတာမဟုတ်ဘူးဒါကြဘာလို့ဒါပြန်ဝိပဿနာကမဟုတ်ပေါ်လာတယ်ယူလိုက်သမထကဘယ်လိုကြောင့်အားရမှတ်ပါလို့ရှိရင်သုတိမပါလိုက်ကိုဘုရားကအကျဉ်းစီလိုက်တဲ့ပြန်ဘုရားကကြီးကြည်တတ်တဲ့သဘောကျပါတော့။ဒါပြန်ကျွန်တော်တို့ကိုဖြစ်တယ်ပြတ်တယ်ဆိုတဲ့တရားကြီးခန္ဓာကိုယ်ထဲမှာရှိပါလို့ဆိုတာသမထကဥပဒနာ။အဲ့ဒါဥပဒနာဉာဏ်တော်ဓမ္မကြီးခြေတိုင်းကထားပြီးကျိုးစားနေလို့ရှိရင်မဉာဏ်လို့ဥပဒနာနဲ့ရှိသွားလို့ဗျာနောက်ဘုဒ္ဓတရားမှာနောက်လိုက်လာပြီမယ်ဆိုတာကလည်းဖြင့်အကျဉ်းတိုင်းပေါ့ဗျာဘာကြအဲဒီတော့ကံတော်နေကြီးကသုတိမပရပတ်ကိုဖြေတဲ့အချက်နဲ့ဒါဓမ္မကြီးရှင်းနေသွားပါလားသမထကြောင့်ပါတယ်ဘုရားကကြောင့်ရှင်းနော်သမထရာမက်ကိုကျိုးတရားဘယ်မှမရဘူးပေါ့ဒါကြဝိပဿနာကြောင့်ပါဖြင့်ဟုတ်ရဲ့ဒါ
ကြီးတို့ကလည်းဘုရားကျမ်းတွေကြည့်တဲ့သုံးတော့ကြောင့်ဘုရားကြောင့်ဘုန်းကြီးရှင်းပြအောင်နော်ဘုရားပြည့်စုံတယ်ဆိုလို့ရှိရင်အမြတ်သိမ်းမှာစာပြီးကြတယ်နော်အမြတ်သိမ်းတဲ့သုံးလို့ဒီမသိမ်းတော့ဒီလိုကနောက်မသိမ်းကြည့်ရင်ဘုရားပြည့်စုံမယ်ဆိုတော့လောကကြီးကနောက်ဆိုတာကဘုရားကြပြီးပန်းတွေအဝတ်တွေညီငန်းတယ်လို့ပန်းတွေကောင်းဆက်ပြီးကြတော့ဒီလိုဒီဘုရားကနာမူရိတာဆိုတဲ့ဇမဝိရတာတရားသမထတရားကြီးကျိုးဆက်ချက်ပါနောက်လည်းသိကြည့်လို့ရှိရင်ဒီနေ့လည်းမရှိဘူးဒီလူတွေလည်းမရှိဘကုံပြည့်ကြီးပုံနေတယ်ကဘာကြီးပြတ်တော့ပါပဲလက်ကိုနဲ့သိငါတာပါလိုက်အဲ့ဒါအောက်ပြရမှာဆိုတော့လည်းမြင်ကြတယ်ဒီနောက်တာလည်းပေါ်ရတယ်ဘယ်နဲ့သိကြဘူးလဲဘာကံတော့အဲ့ဒီကြတာဘုရားကျမ်းမှာတက်လို့ပေါ့ဆိုတာသိလိုက်ကြတာပေါ့အစကြမှာပဲလေဓမ္မဒီသားမှာဓမ္မဒီရောက်မှတယ်ကဘာမိတောင်တော့ဆိုတော့ကိုယ်တိုင်ဒီလိုနဲ့ရှင်းရမှာကြတယ်ဓမ္မဒီလူတိုင်းမကြောက်ဘူးအဲဒီလူတိုင်းကြောက်တာလည်းအားလုံးနဲ့ရှင်းကြရောကြတဲ့ခါကျတော့အားလုံးမေတ္တာသမထလုပ်တဲ့လူကလည်းကရုဏာလုပ်တဲ့လူကလည်းမုဒိတာသမထလုပ်တဲ့လူကလည်းဥပ္ပဒါသမထလုပ်တဲ့လူကလည်းအဲ့ဒါညာအားလုံးကဓမ္မတွေမှတ်လိုက်ကြလို့ဓမ္မကြီးခေါ်တယ်။ဟုတ်မလား။ဘုရားမကြောက်ဒီနေ့တော့ကြောက်ရတယ်နောင်လိုက်တဲ့လူတွေအော်ရနာအော်ရနေကြိုးစားကြတာနဲ့ဥပမရောက်ဘူးလား။ဒါနဲ့ဓမ္မကြီးအကုန်မလာကြဘူး။ဒါကြတဲ့ဘုံကြီးရောက်ဘူးလို့ငွေနဲ့မရှိကြဘူး။ဘာပြည့်စုံရောက်ဘူးလဲလို့ဆုံးဖြတ်ချတာ။ဘုံကြီးရောက်ဘူးရတော့တခါပြည့်စုံရောက်ဘူးရတာအခုပါရင်ရှင်းနေတော့လို့ပြောတာဒါကလည်းအခုဘုရားရှင်ပြန်ဖြစ်ဆိုရသမထနိဗ္ဗာန်ရဲ့ကျမ်းအကိုကိုယ်တိုင်နဲ့ပဲယုံကြည်ပါတော့ဗျာလို့ဆုံးဖြတ်ချတာပေါ့ဒီမှာငန်းနေရလို့လေလားကိုယ်ကိုယ်တိုင်နဲ့ပဲဒါရမတွေတဲ့ဟောသူလက်ဓမ္မကြီးလည်းပြန်လာကြသမထနဲ့တော့ဓမ္မကြီးတက်ရောက်ခဲ့တာလေရောက်နေရများတယ်လေယောဂီကားလို့ဆိုရင်အခုဘုရားမှာတရားနာနေရတယ်နိဗ္ဗာန်ရောက်ပြန်ရှားနေရပြန်တာပဲသမထနဲ့တွေ့တော့လောက်ကြပါပဲလောက်တဲ့လို့ဆိုဓမ္မကြီးကတောင်ပြန်ခဲ့ပေါ့ပဲနိဗ္ဗာန်မရောက်တာဒုက္ခတိုင်းဒုဖြစ်နေပဲသတ္တိကံလုံလောက်ပါဟောလို့ဒီနေ့ဆုံးတဲ့ဆိုင်ရဆက်ပြီလားဘုရားတော်ပြန်လာကြတယ်အခုပါရင်ကျနေအခုဘယ်လောက်ကြာနေကြတယ်အဲ့ဒါကကြာနေကြတော့ဒီသမထဉာဏ်ဝင်နေဦးမယ်ဆိုလို့ရှိရင်ကိုကျုံးနေတယ်လို့ပဲဆက်ပါဘူးလားအဲ့ဒါကဉာဏ်ဉာဏ်ရောက်လာပြီလို့ဆိုတော့ဆရာကလည်းသမထကြောင့်မကူမရဘူးပေါ့ဟောကြလားသမထကြီးရဲ့ဉာဏ်တရားကြောင့်မေဖို့ရီတော့အကျိုးတရားကိုရနိုင်မယ်လို့မမျှော်နိုင်နဲ့ပေါ့သမထအကျိုးတရားမဟုတ်ဘူးဝိပဿနာ၏အကျိုးတရားကမဟုတ်ဘူးရှင်းမလားဝိပဿနာ၏အကျိုးတရားကဒါကြောင့်ပါလို့ရမှာဝိပဿနာလုပ်ရမယ်ဆိုတာအားလုံးဓမ္မတွေဒီဝိသုဒီပါဠိတော်ဒီလိုကိုယ်တော်တိုင်းဘုရားကလုံးပြောတဲ့ဖြင့်ကိုယ်ကိုယ်တိုင်ကလည်းဒီကနေ့ဒီကံဘောဓိရလာပြီးတဲ့ဖြစ်တာကိုကိုယ်ကိုယ်တိုင်အမှန်ပြခဲ့တာကိုလည်းကိုယ်ကကိုယ်သိတဲ့၎င်းဝင်တော့ပါအောင်လို့သူနဲ့မပြီးတာသိကြပါတကယ်လို့ဆက်နေတာအမှန်တရားလည်းသုံးရတဲ့ချာနော်။သုံးရတဲ့မောဆက်ဟောတော့မှဒီကဓမ္မတို့ကိုလက်ခံရကြအလုပ်ကောင်းကိုပြရမှာ။ဓမ္မတို့လာလာတဲ့ဒီဘဝလည်းဒီဘက်လည်းဆိုရင်ဓမ္မတို့ကိုရနေမယ်။မနေ့ကအခုကမှားကြတယ်ဆံမတ်သက်ဆောင်းပြီးရှင်သေးတယ်ဆိုအဲဒီဆောင်းပြီးတယ်နဲ့ဓမ္မရဲ့လက်တယ်လို့မယ်။မနေ့ကဘူးလား။အဲ့ဒါချင်းသုတ္တမပရိက္ခဘုရားတဲ့သိတဲ့ဥပဒနာဘာမှတ်လာလိမ့်မယ်လို့ရှင်ပြောတယ်ဘုရားသမထဒီဥဒါအကြောင်းတရားကြောင့်ဟောဖို့လည်းမရဘူး
ခိုင်ကျိုးတရားမပုံကိုဖူးလို့ရှင်ပြရဟောတယ်အဲ့ဒါလူတော်ကချင်းရုပ်သာနားမရတဲ့ပုဂ္ဂိုလ်ကိုဒီကောင်းနဲ့ပြီးတော့တတ်ခံရမှာဒီနားမရတဲ့ပုဂ္ဂိုလ်ကိုဘုရားကတားတာဟုတ်လားသူကသူလည်းပြီးကြတယ်အဲ့တော့ဘုရားကဒီသုတိမာတော့သမထနဲ့လောက်မရောက်တာကိုလည်းဒီရင်းနဲ့လူသားကိုရကပြောနေရတာပေါ့ဗျာဝိပဿနာနဲ့နိဗ္ဗာန်ရောက်လို့လဲဆိုလို့ယုံကြည်မဲ့လူသားကိုသကုတဲ့ပြန်လက်တွေ့ကြမှာရမလားသမထကိုလည်းသူသမထရဲ့လို့ပြီးတော့သမထကိုလည်းနိဗ္ဗာန်ဆင်းနေတဲ့သူအကျဲပဲဟုတ်လားဝိပဿနာကြတယ်သူကစမ်းမရှာကိုလည်းမတွေ့တဲ့ပုဂ္ဂိုလ်ဆိုတော့အကြောင်းမခင်းဘူး။ဒါဖြင့်သူကသမထရဲ့နားနေဘူး။ဝိပဿနာရဲ့နားနေဘူး။တောင်းဝင်ကြံပြီးကျိုးတာနိဗ္ဗာန်ဆင်းနေတာပဲ။ဘာလဲလို့လဲ။အဲ့ဒါဒီကာလကသူ့ကိုလက်တွေ့ပြပြီးကာလပုဂ္ဂိုလ်တော်ဒီပုံမှာတန်ပြပြန်ပုဂ္ဂိုလ်တော်ရဲ့ပညာနဲ့ဒီကာလလက်လာတယ်မနပညာရတယ်လို့မသိကြဘူးလား။လမ်းလာရတယ်ဒီကောင်းတဲ့အခါသိကြပါတယ်။အဲ့တော့ဟုတ်တယ်လူတွေကပညာနဲ့ဒုက္ခကိုရလာပါတယ်ဆိုတော့ဒီမဲ့ကောင်းတဲ့ဉာဏ်နဲ့ဒီရှုနေတဲ့သူဘာစိတ်ကိုသိပါရဲ့လား။ဒီတော်လေးကမင်းလေ။ဒီမဲ့ကဘယ်မှမနေဘူး။ဟောနိဗ္ဗာန်မှာရှိနေတယ်သူကကနိဗ္ဗာန်မဲ့တဲ့လမ်းကမင်းနေတယ်။ဒါကတော့ဘာလို့လဲ။ဒါဖြင့်သုတိမာတော့ဘာရခင်ကရမေကြီးရဲ့ယနေ့လက်တွေ့ပြပါပဲဆိုပြီးလက်တွေ့ပြသူကဥပဒနာဟောတော့ဥပဒနာလက်ခိုင်းနိုင်တယ်ဓမ္မဘုခိုင်းပါပါလေသုတိမာသုတိမာဆိုတော့ဒုတိကြီးခိုင်းတယ်သုတိမာဆိုတော့ဒီဥပဒနာလက်ခိုင်းပါလေဓမ္မတို့ကောင်းပါပြန်သုတိမာဥပဒနာလက်ပုံကိုဓမ္မတွေကခင်ဗျားတို့လုံနေတဲ့လုံကိုကြံပြသုတိမာလုံကြံပဒနာလို့သူ့ရှိဘူးဥပဒနာဆိုတာကအတ္တနုပဒနာစိတ်တံဥပဒနာဝေဒနာနုပဒနာဓမ္မနုပဒနာလေးမျိုးပဲရှိတယ်။ဒါကခုခုရှုလို့ရှိရင်ဒါဒီလူမဆိုတာကကိုချိုးရနိုင်တဲ့ပညာရတတ်မှာဖြစ်တယ်။သဘောကျလား။ဥပဒနာတန်လေးရှိတယ်။အဲနည်းနည်းကအဘမကလာလို့ဆိုလို့ရှိရင်နည်းနည်းတော့အောင်ဖို့သဘောကကိုတက်တဲ့ရဆက်ရအောင်ပြောကြတာ။ဒါပါလေ။ဒါသုတိမာကိုဘယ်လိုကံကြရကြီးအောင်ဘာလို့အထုတ်တဲ့အတိုင်းပါပဲမထူပါဘူးဆိုတော့ဒီဘုရားကံမှာဟောတာကဝေဒနာကိုလည်းဟောလို့ရှိပုဂ္ဂိုလ်ကဟောလို့အဲ့ဝေဒနာဟောရတယ်ဓမ္မတွေသိပြီးတဲ့အတိုင်းအနာဂတ်ဝေဒနာကကြားနေဘယ်လိုရှိဒုက္ခဒုက္ခဥပ္ပဒါမှဝေဒနာပဲမျိုးရှိပါပါလေဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပဒါဝေဒနာဒါရှိတယ်ဓမ္မအနာဂတ်ကကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းရှိဘူးလားအဲ့ဒါဒုက္ခဝေဒနာကြီးပိုက်တာပေါ့ကိုယ်ချမ်းသာစိတ်ချမ်းသာတာပုံပြီးကြလည်းမနေပါနဲ့ဒီချမ်းသာခြင်းတွေကိုရှင်းရှိလာတွေးပါဆန္ဒလုံးကိုနည်းနည်းကြည့်လိုက်ကြည့်လိုက်တဲ့အခါကျဒီဆန္ဒလုံးကအများနဲ့တဏ္ဍာငင်းနေမလို့တွေ့အနေနဲ့ကျရင်ဆန္ဒလုံးကဒုက္ခဝေဒနာပဲပုံစံဒါတော့မနေတာတောင်းတယ်လို့ရှင်းရင်ဒုက္ခဝေဒနာဒုက္ခဒုက္ခတော့ဒုက္ခပါဆိုဒုက္ခရောက်တယ်ဘာကြောင့်ဒုက္ခဝေဒနာဒုက္ခဖြစ်ဒုက္ခရောက်သွားတော့ဟောတဏှာဒုက္ခရောက်သွားတော့ဆိုတော့ဒီပြသွားလို့ဒုက္ခရောက်တယ်လို့ရှင်းဆွဲမှာတော့အခြားပါရှိသေးတယ်အဲဒုက္ခဝေဒနာလည်းခင်ဗျားတို့သိသိရှိလိုက်လို့ရှင်းတယ်ဆက်ပါဒီကိုယ်ချမ်းသာရင်လည်းသိသိရှိစိတ်ချမ်းသာရင်ဘုရားချမ်းသာရင်ကိုယ်ဝင်တဲ့နေရာနဲ့ကိုယ်ချမ်းသာတယ်အဲ့ဒီချမ်းသာတဲ့နေရာလေးကဆက်ရှိသဘောကျလားဒီလိုတဲ့ကြောင့်လည်းရှင်လည်းဓမ္မတို့သိပညာငါတွေကအရင်ချမ်းသာတဲ့နေရာတော့ဖြစ်ပြီးပါပြီ။ဒါချင်းဒုက္ခဝေဒနာတော့ဖြစ်ပြမကြဘူးလား
နောက်ကကြည့်တာငတ်မကြောက်လားဥပဒနာလက်ကစားဘောင်ကလေးကဒါမှရှင်းမလားဘယ်လိုလဲသူဒီကဓမ္မဒီဒီညာနာသူဒီမှာဆိုတော့ဘုဝေရှင်းတဲ့ကာလဒါဓမ္မဒီဒီညာနာဥပဒနာညာကိုတဲ့ဥပဒနာညာကိုအာရဝတ္ထုအထုတ်တော့ဘာအထုတ်ပါရှင်းလို့ဥပဒနာညာအထုတ်ပါကွာမင်းညာလိုက်ရပါလိမ့်မယ်ရှင်းဘူးလားအခုဘာညာလိုက်တာလဲဘာမညာပါလဲတက်ပါလားဒီလိုတက်ဟုတ်ပြီလားဒါကြောင့်လည်းအကျိုးကျေကလေးရှုနေတဲ့ပုဂ္ဂိုလ်သုခဝိညာဉ်လေးလည်းဖြစ်ဖြစ်ရှုဒုက္ခဝိညာဉ်လေးနာကျင်ကြိုက်ခဲနေတဲ့အခါဘာလို့လဲဒါလည်းလည်းနာကျင်ကြိုက်ခဲနေတဲ့လေးကိုလည်းဒါလေးဉာဏ်နဲ့ကချက်ပြီးကြလားနာကျင်တာလေးရှိမရှိတွေ့လိုက်မရှိတဲ့အခါကျတော့မရှိတဲ့ကဖြစ်ဖြစ်ပြီးကြတာပါခုဒါကမှလည်းဒါကံဉာဏ်ခေါ်ကြပါမယ်ဥပဒနာဉာဏ်ဒါနဲ့ဘုရားတော်သူကဓမ္မဒီဉာဏ်ဒုတိယဘုရားရှိကြလာနဲ့သိဥစွာအားရမှာကဓမ္မဒီဉာဏ်ဥပဒနာဉာဏ်ကိုဟောပြီးရှိအဲဒီရှင်းဆုံးဥပဒနာဉာဏ်အထူးဘယ်လိုလဲဟောတယ်အဲဒီဥပဒနာကသံဃာရှိတယ်ကိုလုံကျိုးတယ်ပါလားဒါကလည်းဓမ္မတွေရှင်ရတာကတော့ရှင်ရဝေဒနာနာအထုတ်ပါဆိုတော့ရှင်ရကဖြစ်ပြနေအောင်လုပ်တာရှင်ရလားရှင်ရကပါလို့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာမတူဘဲနဲ့ဖြစ်ပြပြီးအောင်ရှားဥပ္ပဒါဝေဒနာဆိုတဲ့ဒီမြင်တဲ့ရှင်မြင်လုံးရဥပ္ပဒါပဲဟုတ်လားမြင်ရင်လည်းရှိဒါလေးပါပြီးဖြစ်ပြီးတဲ့ဓမ္မလေးပဲလို့ဆိုတော့ကညာလိုက်ပြီအဲ့ဒါဉာဏ်ရဲ့ဘာညာပေါ်ကြမယ်ဥပဒနာတော့ပါဥပဒနာမညာစိတ်သားနဲ့မပြည့်ပဲကိုဒီဉာဏ်ပေါ်ညာပေါ်ကြစိတ်သားပြည့်ပြီးအာရုံဓမ္မတွေကဖတ်တယ်ဥပဒနာမညာကြီးပဲသိရင်းညာကြီးပဲပေါ်ကြလားဒီရင်းကပေါ်လာဒါလေးကျွန်တော်တို့မြင်ဖြစ်တဲ့မြင်လို့ရှိရင်ဖြင့်ဗာညာရည်ဒါလူကအားတာဘုရားဘုရားကြောင်းနဲ့ခါဟောဒုက္ခကလည်းဒါမဟုတ်ရဲ့ဉာဏ်နဲ့ချင်းဒီကစားกว่าဘာကြအဲ့ဒါရရင်ဥပဒနာညာကစားဒီကဘာလို့ရဉာဏ်နဲ့ချင်းဒါကစားဘာကိုရကျင်တဲ့ပုဂ္ဂိုလ်ဝေဒနာဉာဏ်ကစားရမယ်ဆိုတော့အတော်ခံရတဲ့အတော်ကိုလင်းနေတယ်အတော်ကိုအားကိုးလိုက်တယ်ဘုရားပြန်ထားတဲ့တရားပဲဆိုတာလည်းဓမ္မတွေဆိုင်ဒါသုတိမှာဟောတော့ဒီကစားတယ်ဒုတိယတရားဟောတာပဲဒုတိယကြီးကိုဒီကနေပြီးဒီကလည်းစားဟောတာကျမ်းလားသူ့ဟောတဲ့ပြန်ဘယ်ပုဂ္ဂိုလ်မဆိုဒီတိုင်းကြီးကွာဒီတိုင်းကဉာဏ်ထားကြည့်ရအာမဝေနာကျဝေနာကြီးရှုနေရဘောကြဝေနာလည်းလည်းရှုနေပေါ့ဗျာသဘာဝဘောကြဝေနာနဲ့ငါးနဲ့တော့ဝိတုဇေနပတ္တိဥပဒနာဝိတုဇေနသူရတဲ့ပတ္တိရှုဒီနာဟုကဝိတုဇေနသူရတဲ့ပတ္တိသူရတဲ့ရှုတယ်ဆိုတော့ဒုက္ခလာလည်းသူရှုတယ်ဒုက္ခလာဒုက္ခဉာဏ်ရှုတာဒုက္ခလာရောဘယ်လိုလုပ်ပါလဲကြာအဲ့ဒါကဝိဇ္ဇဝိတုတာအဲ့ဒါသတ္တမဆိုတာကရှုတာအထူးကိုတရားအထူးအပြင်ကိုရှုတယ်တရားအထူးအပြင်ရှုတယ်ဆိုတော့ဝေဒနာရှုတာကိုဖြစ်တယ်ဘာကြောင့်ဒါကဝိပဿနာဆိုတာကသဘောကျတယ်အထူးတော်ရှုတာကပေါ်ရမယ်တရားမတရားဒီလိုမှမဟုတ်ဘူးဒါကမှလည်းဒါသုံးနာတယ်လို့လည်းရှိနေတာ။ဉာဏ်သုံးနာရတာဉာဏ်ကျုပ်အရာကရှိတယ်သူကောင်းလိုက်တာ။ဒါဝိပဿနာမဟုတ်ပါဘူး။ဒါဒုတိယရှုနေတာပါတော့ဝိပဿနာမဟုတ်ပါဘူး။ဘောကြဝိပဿနာကဒုရဘုံကိုရှုတယ်ဆိုတော့အရင်ရှုတာဒီက
ရင်ရှုတာတွေကထူးထူးခြားခြားရင်ရှုတာကြီးချက်ထူးထူးခြားခြားရှိတာပေါ့ရင်ရှုတာကခဏနဲ့ကျန်တဲ့ကောက်တဲ့ချင်းတုတ်တဲ့နေရာမှာတွားပြီးလက်ကနေမကုတ်ဘူးအဲ့ဒါရှုတာကလည်းအဲ့ဒီနေရာကိုမြေအောင်ရှုကြတာပဲစိတ်ကလည်းအဲ့ဒီရလက်ကလေးကအဲ့ဒီရတာပေါ့ဆိုဒီနေရာကိုကျန်တဲ့အဲ့ဒီရတာအဲ့ဒါကိုဝိပဿနာလို့ပုံမလားလို့ဆိုတော့အဲ့ဒါကဒုက္ခဝိပဿနာဒုက္ခဝိပဿနာဆိုဒုက္ခနဲ့ရှုဝိပဿနာနဲ့ပေါ့ဒုက္ခနဲ့ရှုဒုက္ခကြအဲ့ဒါဝိပဿနာလို့သူပြောတယ်ဘာကြကြဝိပဿနာနဲ့ခင်ဗျားတို့ခါရင်ရှုနေတာများတယ်ဒီဆောင်ခါရင်ရှုနေရတယ်လို့သူ့လိုပါဘာကြဝိပဿနာဆိုလို့ကျတော့ခါရင်မြန်မာခါရင်ရှုကြတယ်အဲ့ဒါဘာကြခါရင်ရှုနေတာရဲ့ဒုက္ခရှိနေတာလို့ပြောပြောရအဲ့ဒါဒုက္ခနဲ့ကြည့်ရှိနေတာအဲ့ဒါသူ့ရဲ့ဝိသရရပါအခုတော့ဒါနဲ့ဖြစ်တဲ့နေတော့ဒါဆိုကြဝိပဿနာနဲ့ရိုးရှုတာနဲ့အတော်ဆန်းဆန်းနာမကွာဘူးလားဘာလားဒါရှုဖို့ပေါ်ရသက်သက်ကြတဲ့ကိုကြားရတယ်ငါလည်းဒါသိတာပါပဲဗျာဒါကသိတာလည်းရှုတယ်သိတာလည်းရှုဟုတ်ကြလားသိတာရောအခုတော့သိတာရောအကုန်ရှုကုန်ရှုဒါမှလည်းမရှိတော့လို့စိတ်ကမရှိပါဘူးတဲ့လက်တော့ပြဆန်းတဲ့ကျန်တော်ရေကိုကျွတ်ရပါပြီလေကျန်လားဒါကလည်းအဲ့ဒီလိုရှိတယ်ဘယ်စိတ်ကရှိမှာရှိနေတဲ့ခါကျတော့ရှုခါရတဲ့ကြားကဖြစ်ပြီးပြတဲ့တရားပဲဖြစ်ရရှိတဲ့သဘောကောင်းပဒနာနဲ့တန်ဖြစ်တယ်လားဘယ်လိုရှုဝင်လဲသူသေးရလားမှတ်သူမှတ်တော့မှတ်တော့နာတန်ရဲ့ရှိသေဘိကရာရင်နဲ့ဒုတိယရှုအထူးရှုတာဟုတ်ကဲ့အခုကအထူးရှုတယ်ဆိုတော့ဝိပဿနာဆိုတာပေါ်လာဝိပဿနာနဲ့ဝိပဿနာမဟုတ်တာနဲ့အများကြီးမပေါ်ချဘူးလားဝိပဿနာကဒကာရမတွေဒုတိယဝိပဿနာစိတ်ကဖြစ်တဲ့နေနဲ့ဒုတိယအားလုံးကျနေတယ်ကဒီဖြစ်ဘာကြအားလုံးကျနေတာကဝိပဿနာရှိတယ်လို့ရှိရင်မပေါ်ဘူးကအဲဒီကမပေါ်ဘူးဒါမှမဟုတ်အားလုံးကလည်းသာသူတို့သူသူရှိမျိုးရှိရှိနေတယ်ရှိလားသူမရတာကြောင့်ခန္ဓာကိုရှိနေရတယ်သူတို့ကသူတို့မထွက်ပါဘူးဆိုတော့ရှိနေတာတော့မရှိပါဘူးလားအဲ့ဒါဒုတိယကွာလားဟုတ်ကဲ့ပါတော့ဒုတိယကွာမကွာကွာတယ်ရှားတယ်မဆိုရဘူးလားရှုပုံအားလုံးရှုနေတာကဒုတိယဥပဒနာပေါ့ဗျာအခုကဒုတိယကျင်းတဲ့ဥပဒနာရှင်းလားတောင်းလေးကချင်းဘယ်ကျုပ်ဟာကဖြစ်ဖြစ်ရှုလို့သူဒီမှာဆန်းတာပဲဒါပြန်သူဒီမှာသူဆရာမိုးလိုက်သူဒီမှာဒီကလေးကအနိစ္စလားလို့ဆရာကပြောလိုက်ဒီကလေးကဘာလာလဲငါလည်းရနာတဲ့ဆောင်းနေတဲ့ကလေးဘာလာလဲဥစ္စာတွေဘာလာလဲရတဲ့ကလေးဘာလာလဲအားပါတယ်အနိစ္စလားလို့မဲ့ဖြစ်တယ်သူဒီမှာဒီလိုနေတာဒီမှာမန္တနာဖြစ်တဲ့စိတ်ကလေးကအနိစ္စလားလို့ပြောရင်ဒီရမရဲ့ဘာနဲ့ဖြစ်သူဒီမှာလည်းသူကလည်းဒီသူစိတ်ကလေးကြည့်တယ်ဒီကဒီတကယ်လို့ဖြစ်ပြီးသက်တော့အနိစ္စလို့ဖြေရမှာပဲဆိုပြီးအနိစ္စလို့ဖြေချတယ်သူဒီမှာစက်တန်းနေကြရမှာလို့သူဒီမှာစက်တန်းနေသူဒီမှာသမထမူကျေသေးတယ်ဒီကစမေးတယ်ဒီကစမေးတယ်ဟိုကတော့ဆက်ဆက်တာဒါပါပါလိဟုတ်လားသူဒီမှာတော့ငါ့ဒီစိတ်ကလေးကအနိစ္စလားလို့စဖို့ပြေးတာလည်းပါလိတော့ဒါလည်းလည်းဝင်တော့ဘယ်နဲ့ပြေပါ့မလဲ။ဒါကြောင့်အိစ္ဆာကိုဖြေတော့ပြေပါပြီးတော့ဒီဖြေဟာသမထဖြေတာဥပဒနာရှိတယ်။ဒီကရမကိုသူဒီမှာဇေယျစပြီးဒီကလာသင်ပါလေ။ဒီကရမကိုဥပဒနာစတဲ့တယ်ဆိုတာကိုလည်းအခုမေးကြည့်ကြည့်ပြန်တယ်။ကောင်းမှမသိကြဘူးလား။ဒါကြောင့်ဗာမည်းရှိကိုလူရင်းတော့သာမေးရောကငါစနေတာလေဒါကလည်းစနေဥပဒါကမေးတယ်ဆိုတာသင်ကြားတယ်
คุณรู้ไหมคุณที่มาแล้วนั่นน่ะที่เราได้สักเรื่องนี้จ้ะสักเรื่องก็ไม่รู้จักสักเรื่องนี้จ้ะนี่จ้ะว่าเลยဆိုတော့လည်းဟုတ်ဘူးလားအဲ့ဒါလည်းသူ့ပြီးပြတာအဲ့ဒါကကိုကြည့်ရတဲ့အခါကျတော့ရှင်နေသိတဲ့ပြီးတော့နှိမ့်တာဖြစ်နေတာသိနေပြီးတော့နာနဲ့ဆိုတာဒါလည်းဒီကသိပြီးတော့ဒီကဆက်လာသိပြီးတော့မှဆက်ပေါ်အများကြီးတွေတော့ဆက်နေတယ်ဒါကြောင့်သိပြီးတော့မသေးရဘူးလားသိပြီးတော့ရတယ်ဘာမှတော့အမိကြရနေဒါနဲ့ရှိတယ်။ဘာလို့လဲဆိုတော့ဒီအဝဒနာမှာဒီအဘာလဲ။ဘာကြ။တစ်ချက်နေတယ်ဆိုတာကအဲ့ဒီအနိစ္စဖြစ်တဲ့စိတ်ကလေးကကြောက်ကြသွားတဲ့အနိစ္စဖြစ်တဲ့စိတ်ကလေးကအနန္တကလို့ဆိုမလားဒုက္ခလို့ဆိုမလားမိမနာပဲဆက်ပြီး။အဲ့ဒါဒီကဘုရားမှာလည်းဒီတိုင်းနေတာပဲ။ခရီးတော်ကမှလည်းကိုရှိတဲ့ခါကျတော့ဒီတိုင်းမှာအနိစ္စဆိုတော့ဒုက္ခဘာသာလို့ဖတ်ရင်မရှိတာတော့ဒီမှာဒုက္ခကြလို့ရတယ်ဒုက္ခကြီးသတ်ဖြစ်နေလို့လို့လို့လားမလို့ပါဘူးတရားဓမ္မတွေရှင်းနိုင်ရင်ပါပဲဒါကြောင့်အနစ္စကြည့်တယ်မယ်ဒါကဘုန်းကြီးပြောင်းပေးတယ်ဆရာဒီဒီမှာအမှန်အနိစ္စဖြစ်တဲ့စိတ်ကလေးကမနဒုက္ခရောက်ပြီလို့ဒုတိယအချင်းဖြေရတယ်အိမ်ကဒုက္ခဖြစ်ပြီးပါပြီအဲ့ဒီအနိစ္စရောက်သွားတဲ့စိတ်ကဒုက္ခအဲဒီဒုက္ခဖြစ်ဒုက္ခဆိုတဲ့တရားတွေကဒုက္ခကြောက်သွားတဲ့ဒုက္ခတရားတွေကပေါ့လေငါကငါဆိုနေရလားဟုတ်လားငါကငါဆိုလို့ဆိုနေရလားအဲ့ဒါနဲ့အမှတ်တာရှိတယ်ငါကငါဆိုလို့ဘုံကြောက်သွားဖို့ဘယ်လိုဆိုကြဒါလည်းရှိတယ်ဒါလည်းရှိတယ်ဘုရားနာနဲ့ရှိဒါလည်းရှိတယ်ရေကြလားဘာလို့လဲဒီမှာဘာရမလို့သိတဲ့နေလို့ရှိရင်အိဋ္ဌာလည်းပါတယ်ဒုက္ခအနတ္တဆိုတော့ငါးပါးငါးဆိုကျန်လာပြီပေါ့ဘာကြအဲ့ဒီလိုဒီမှာဟောတယ်ဒါရမသုတိမောအိဋ္ဌာဒုက္ခနဲ့သုံးရတော့ဘူးလားဒါကတော့ပြန်ပြောပါဦးမယ်သုတိမောမေတ္တာမှဖြစ်တဲ့စိတ်ကလေးကိုမအိဋ္ဌာလာဒုက္ခလာလို့ပြောတာဒီနဲ့ရှိတယ်ဒါလည်းရှိပါလိမ့်မယ်ဒါရောဘက်နဲ့ညနေလာတာရဲ့ဒါမှမဟုတ်ဒါလေးရတာဒါကြောင့်ဘုရားကြီးဘာအကျဉ်းတွေတုန်းကလည်းဘုရားပေါ်သူတိမှာဓမ္မတိရိညာနာသူတိမှာဘုရားကျိုးရတာရတယ်ဓမ္မတိရိညာနာဥပဒနာညာပြီးဟောဒီရှိဥပဒနာညာအသုပအကျဉ်းတွေကတော့ဒါနဲ့နောက်သူမျိုးတော့မဟုတ်ဘူးလားဒါလည်းလာတဲ့နေရာဓမ္မလို့ဒီလိုဥပဒနာညာစအထုပြလို့ဆိုတာသဘောကျအဲဒီကမှာအားကြောင့်လဲဆိုတော့ဥပဒနာညာတော့ဘာမှမလုပ်ဘူးလားတတိကောင်းပါ့ဓမ္မကြီးကဘုရားကောင်းဆောင်ပြီးအားထုတ်ကြတယ်ဆိုတာတော့မဟုတ်ဘူးပါရမရောကြည့်ကြတဲ့ဓမ္မကြီးကသူတော်နဲ့တွဲဝင်ဆက်ရတာအဲ့ဒါသူ့မူတရားဟုတ်တယ်လားဖြစ်ပေါ်ဖြစ်ဖို့မပါဘူးသူတော့ဘာကြောင့်လို့ခိုင်းရဟုတ်သေးရဲ့ဘာကြောင့်လဲဓမ္မရောသမထမူတွဲမနေနဲ့ဆိုတာရှင်းမလားတော့ဘုရားကဟောပါတယ်ဓမ္မကြီးတဲ့သောကံကံနာပြီးဓမ္မကြီးပြီးတဲ့ဘုရားရဲ့သောကံအောင်နာတဲ့ကံနာပြီးပြီးဟုတ်လားဒီလိုလည်းလည်းငါကျဓမ္မတာကိုတခါလဲအကြီးကျယ်ကြီးချိန်ဆွဲလုပ်နေလို့ရှိရင်ဒီလိုဆောကြတယ်ဟုတ်ကြလားအဲ့တော့ဥပဒနာနဲ့ဆောလို့ဒီမှာဝိသုဒ္ဓဇာကနဲ့လုံနိုင်နေရှင်းနေတယ်လင်းနေတာပဲဟုတ်ကြလားမဂ္ဂလက္ခဏာဒုက္ခကြည့်တယ်မနဲ့သမထလုံးလို့လာရတာဒီလိုငါလည်းအနိစ္စကအနိစ္စကစတယ်မကြောက်ဘူးလားသမထလုံးပါလေဟွာလူပြီးတာမပါတော့ရှင်းရတယ်ဒါကြောင့်ဉာဏ်မေးပါသေးတယ်ဒါကမှသုတိမာမဂ္ဂနာဖြစ်တဲ့စိတ်ကလေးအနိစ္စကအနိစ္စကလို့ပြောတယ်ခဏလေးကရှိတဲ့စိတ်ကလေးကခဏလေးရှိလို့ရှိရင်ဖြစ်တဲ့ဓာတ်လေးကအနိစ္စကအနိစ္စကမင်းမဟုတ်ဘူးလားဖြစ်တဲ့အနိစ္စကိုဆိုတာဘောကြတော့အဲဒီအနိစ္စဖြစ်သွားတဲ့ဖြစ်တဲ့ကလေးဟာဒုက္ခ
လို့ဆိုရင်ဒုက္ခလို့ဆိုဒါဖြစ်ပြဒုက္ခပဲရှင်းမှာဖြစ်ပြပေါ်လာတယ်ဒုက္ခပဲဆိုတော့ကောင်းမှရှင်းလို့အဲဒီအနိစ္စရောက်တဲ့တရားဒုက္ခရောက်သွားတဲ့တရားလေးကိုငါ့ကိုငါ့ဥစ္စာလို့မင်းတို့ဆန္ဒရလားဘုရားနဲ့ဆန္ဒရလားဘုရားကငါ့ကိုဆန္ဒရမဆန္ဒရဒါနောက်ကမြင်တာမဟုတ်လားဒါကြောင့်ဓမ္မတွေစစ်တဲ့ကလေးတစ်ခုလေးကအနိစ္စစစ်တဲ့တစ်ခုလေးကဒုက္ခစစ်တဲ့ကိုယ်ကလည်းနောက်ကဆိုတာငါ့ဥစ္စာမဟုတ်ဆိုတော့ဘာဖြစ်သွားလဲစစ်တဲ့ကလုံးထဲမှာအနိစ္စကသမဲ့တဲ့သုံးချက်ပါဒါကြောင့်စစ်တဲ့တစ်ခုရှိပုပ္ပါဒရှင်းမလားအနိစ္စတစ်ပါးဟုတ်လားဒုက္ခတစ်ပါးသိနေတယ်အနတ္တတစ်ပါးသိနေတယ်အလကားတော့ဘာမှရှိမရှိရှင်းမလားဒုက္ခတစ်ခုမြင်နေအနိစ္စတစ်ပါးနဲ့သုံးခုပြောင်းဝင်လာတာပဲရှင်းမလားဒီမေးရနေကြီးဒီဒီပြောတဲ့နေရာကအနတ္တကလေးအနိစ္စကအနိစ္စကလို့မေးလိုက်တော့သူဒီမှာဘယ်နဲ့ရှိလဲအနိစ္စလို့ပြောတဲ့သိပြီးတဲ့သွားတယ်သူအနိစ္စကိုဖြေရမှာအဲဒီအနိစ္စဖြစ်တဲ့ဒီလားဆိုလို့ရှိသေးရဲ့အဲ့တော့ဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားလို့မေးကြတာဟောဒီတရားကဆိုတာမဟုတ်လားဒီကြတဲ့တရားကြီးဆက်ဆိုတာဒါကြောင့်ဒီကြတဲ့တရားအနိစ္စဖြစ်တဲ့တရားဒုက္ခရောက်သွားတဲ့တရားကိုသုတိမှာမင်းကြီးကားလို့ဆိုရင်ဧကနာမဧကံအာတာလို့ဆိုမလားနမလူကျမ်းကငါ့ကိုငါ့ဥစ္စာဆိုမလားလို့မေးတာပဲဘယ်နဲ့ဖြေလဲမသိနိုင်ပါဘူးဗျာလို့ဘာမှမဖြေလိုက်ဒါဖြင့်ဓမ္မစစ်တဲ့စလုံးနဲ့သုံးပါမင်းရုံးမလားဘာမင်းစစ်တဲ့စလုံးကသုံးပါမင်းလို့ဆိုတော့စစ်တဲ့ဆိုရင်မိုးတုံမင်းနဲ့ကအကုန်ပါလိုက်စစ်တဲ့ကမှလို့ပြီးတာပဲဘာကြလဲဒါနဲ့ဒီကဖြစ်နေနောက်ကမိုက်ဆိုတော့ဘောကြဒါလေးဒါနဲ့ဒီတိုင်းလုံးနေပေါ့ဗျာဒါကြောင့်ဘုရားရှိတိုင်းကဒါပညာလို့ပါဒီရင်းနဲ့သမထကိုပေါ့ဒါလေးလားဘုရားသာသုတိမာဓမ္မကြီးညာနာဓမ္မကြီးညာနာဒီတရားဆရာကဥပဒနာညာနာဓမ္မကြီးညာသာဘာဥပဒနာညာနာဒီလိုကတန်တန်တဲ့ဒုက္ခဒါကြောင့်ဓမ္မတို့သိပြမြင်ဖို့အရေးကြီးတယ်ဆိုတာပေါ်လို့လားအောင်းကောင်းဒါဖြင့်ဒါတို့ကလည်းနေကြတဲ့ဘာသာသုံးကြရောက်ပုံသားလို့ဆိုကြပါဒီတကယ်မိုးလိုက်တာနော်အဲ့ဒါဒီကံသားရဲ့ဒုက္ခချင်းရှင်တဲ့မန္တကဆက်နေတာဒါရန်လာတဲ့စိတ်ဖြစ်စေဟုတ်လားဉာဏ်နဲ့စိတ်ဖြစ်စေဉာဏ်နဲ့ပေါ်တဲ့ဒါဓမ္မကိုဉာဏ်နဲ့စိတ်ကလေးပေါ်တဲ့အနိစ္စတဏ္ဍာပေါ်မှာဟုတ်လားကျန်တာကသိပါလားဗျာဒီကရကပြည့်ပြတာပါသူတွေကျန်တာကဒီလိုမျိုးကလည်းနာကလည်းပုံနည်းနည်းတော့အဲဒီလိုမျိုးလည်းဘာလို့ဒီလိုလဲကျန်တာကသူကနည်းနည်းအားလို့အတိတ်ကဖြစ်ကြတာကိုဒီလိုဘာဖြစ်ကြတာဖြစ်ဖြစ်ဒါနိစ္စဒုက္ခနာတ္တိပါပဲလို့သူကဖြေချတယ်။ဘောရတာမီးတာနဲ့ရကြပြီဆိုပြီးဆက်ပြီးနေအဲ့ဒါနဲ့ညီးအောင်ရှိกว่าလာတယ်။ဒါမှမဟုတ်ဘူးသုတ္တအာရိယတော့ဝိညာဉ်ရဲ့ဝင်လို့ဝင်ပြီးလောကသူဒီမှာဝိညာဉ်ရှိလာတယ်။ဒါလည်းဒါရင်ဒီစိတ်ကိုစိတ်ကြည့်ကိုဘာလို့အောင်ရှိရလဲ။ညီးအောင်ရှိဆိုတဲ့သုတ္တမှာရှိချတာပဲ။ဘောကြမင်းရဲ့ဒီရာတဲ့ဆိုတာနိဗ္ဗာန်တော့မြင်မြင်ပြီးရှိတဲ့ဝိရဇီမဲ့စိတ်ကိုမင်းနေတာလို့ဆိုလို့ရှိရင်တဲ့သမာဓိနဲ့ဆွဲရရတာစိတ်ကန်းရှိနေရတာသမာဓိနဲ့ဆွဲရရတာဝိညာဉ်ကမပြောတော့ဆင်းရဲကြည့်ပါလားတဲ့ဝိညာဉ်ရဲ့တခုညာမနောညာနဲ့ကိုပြည့်ရပါတာပြည့်ရပါတာဆိုတဲ့ဒုတိယလာရရပြည့်ရပါတာမလားဘာလို့လဲဒါမှမဟုတ်ပြည့်ရပါတာပါလာရရပြည့်ရပါတာဆိုတဲ့သမာဓိကြီးလာရရအဲ့ဒါတော့ဘယ်မှမနဲ့လာဟုတ်လားဒါလည်းဒီကာရဏဂုဏမနာဝိသီဆိုတဲ့ဒီဟာပြန်ချတယ်လားပြန်ချတာကိုတဲ့ဒီကာရဏကိုဝိရဇီတက်ချင်းကင်းဆိုတဲ့ဒီဘာနဲ့တက်ချင်းကင်းတဲ့ဒီကချုပ်တာ
ဒီစိတ်ကဆုံးသွားတယ်ဒီလိုဆုံးသွားတဲ့အခါကျတော့တရားဓမ္မတို့ဒီစိတ်နဲ့သိရှင်နေတာဒီစိတ်ကြောင့်ဖြစ်တဲ့ရုပ်ကိုရှိဦးမှာဒါကြောင့်ဒီဉာဏ်နဲ့ဆုံးသွားစိတ်ကနာရုပ်ကရုပ်မချုပ်ဘူးဒါကြောင့်တရားဓမ္မတို့ဘာလို့ခုဆုံးသွားလူကခုခဏဆုံးသွားနောက်ဘာလို့လူကလည်းနာရုပ်ကိုသိနေရုပ်ကနောက်ဘာရောဆုံးသွားဒီကားလို့ဆိုလို့ရှိရင်လူကဒုက္ခသစ္စာချုပ်သွားတာနောက်ဘဒုက္ခသစ္စာဒါဖြင့်ချုပ်သွားတာဒုက္ခသစ္စာချုပ်သွားတာကနိဗ္ဗာန်ချုပ်တာဉာဏ်ကဘာမှမကြရဒီကြတဲ့ဖြစ်ပြီးအဲ့ဒါမှန်မှန်နဲ့ရဲချုပ်သွားတယ်ဒီဖြစ်ကုန်ပြီလားအဲ့ဒါဘာညာလဲဒီကဘာညာအခုကချုပ်သွားတာပါလေအဲ့ဒါလည်းတောက်တာပဲဘုရားဒါကလည်းမတောက်ဘူးလားသူကလည်းဉာဏ်ပါတယ်နောက်ဉာဏ်လာတော့ပါတယ်သဘောကျအဲ့ဒီလာတော့ဒီဘက်ဉာဏ်ကြီးခဏလေးပဲခရရရှိခိုင်းလိုက်ဓမ္မတော့မိုးကျင်နေရှိခိုင်းလိုက်ဒီရမှာဖြစ်ဓမ္မတော့ဘယ်ရမှာဖြစ်ဒီကပို့တာကတော့ဘယ်လိုပါရည်ရတဲ့ကောင်းလားဘာလို့ဒီလိုလာတာဒီကားလို့ဆိုလို့ရှိရင်ဖိုးပြီးဒီကားကသူဒီကားလို့ဆိုလို့ရှိရင်သူဒုတိတွေကိုသူကတစ်ချက်ပေါက်တယ်ချပြီးဘုရားတရားနဲ့ရောအောင်ဘယ်လိုမျိုးရည်ရတဲ့ကိစ္စအခုကဘုရားရဲ့ပါနိုင်တာဖြစ်သွားတယ်ဆိုတော့ဘုရားအမြင်မကောင်းဘူးသူဒီမှာဘာချမ်းသာသူဒီမှာဘုရားရှိခေါ်လာတာသူဒီမှာရန်ခံနေတဲ့ဇာတိတိတွေနဲ့ကောင်းတယ်ပဲဒီလိုတော့သူကြောင့်ပြီးဘူးသင်္ခါရပြီးမှာတော့အိုးရမ်းတာခံရတဲ့ဘုရားခေါ်လာတယ်လည်းမသိဘူးဘုရားခေါ်ရင်းနဲ့ရမ်းတယ်ဒီလိုလားဘောပါတဲ့နေကြပါလားဓမ္မတော့သုတိမမှာရေချက်မပါပဲနဲ့ဆိုရင်ဘာဖြစ်သွားလဲရေချက်ပါမှလည်းရမ်းတာဖြစ်ရတယ်ဆိုတော့ဓမ္မကပါဝီလို့ပဲဆိုမလားပါဝီကကိုယ်ကလားရုပ်စိတ်ကလားပါဝီကရှင်ပြပြီးတော့တရားတော်ဟောတော်မူတဲ့အဲ့ဒါဒီတရားကိုသူကအလဲကောင်းကြောင်းလို့မလုပ်ဘူးလားဒီလိုတော့ပေါ်လာဒါကဘာဖြစ်သွားဒုက္ခမှာသူကပြီးရကြဘူးမို့လို့လုံးနေတယ်ခင်ဗျားတို့ကရှင်းစကားတွေလမ်းပေါက်နေတာဟုတ်ကဲ့ပြီးရကြဘူးဆိုလို့ရှိရင်ဘုရားနဲ့တွေ့ရင်ကိုယ်ကတရားကိုရင်တဲ့စိတ်လာပါမယ်ရှင်ညူပြီးတရားကဟောတော့ကြာလာမှာပေါ့ဟုတ်ကဲ့အခုတော့ဒီလိုဟုတ်လားဒါသာကပါမီညာမှာပါရမီမလိုပါဘူးနောက်ကပါရမီတွေမလိုပါဘူးဆိုတော့ဓမ္မတွေပေါ်ပြီးအဲ့ဒါခင်ဗျားတို့တရားပို့လာတာလားတရားကိုပဲဒီလောက်ကိုမရအရနဲ့အကောင်းမှန်လာပြီးဒီကလာအထုပ်ပြီးတော့ကိုရိုက်ကြတယ်ဒါကဆိုတော့ခင်ဗျားတို့ရေရတဲ့သိကောင်းမကောင်းဘူးလားဘာလို့ခင်ဗျားတို့မရဘူးလို့သူများကပြောနေမယူနဲ့ပုဂ္ဂိုလ်ကတစ်ခုတော်ရပြီရဲသူကဒီကောင်းကရကျဲမလားအဲ့ဒါကိုသာပြီးကြတာသေချာစဉ်းစားရမှာဓမ္မတို့ကိုရတဲ့ကဘာမီပါလို့ဒီချာသမားဒီလိုတွေ့ရပုဂ္ဂိုလ်ကရှင်းနေကြတဲ့ဒီကလေးရှင်းပြကျမ်းမာကလည်းဒီနာနဲ့ဒီစကားပြန်မသိမစားအောင်ပြနေတော့ခင်ဗျားတို့ကိုယ်ရတဲ့စေနာလည်းများတာလည်းသင်ကြားနေကြတာဒီလိုလည်းသုံးဒါနဲ့ဘာသာမျိုးရှိဖို့လိုသေးတယ်ဒါလည်းရှင်းလိုက်ကြသုတိမဘုရားပြတ်သွားအဲ့ဒီကသုတိမဒါပြီးဉာဏ်ဖြစ်ပြီးသုတိမမောကအဲ့ဒါလည်းမကောင်းဘူးအဲ့ဒီကျတော့မှာကဒီလိုလည်းမသိဘူးလားမသိဘူးဗျာဒီတော့ပါလာဝန်တာဒါကဒီမှာရေးတဲ့ဓမ္မတို့သူ့ရဲ့ဇာန်ကောင်းကိုမင်းနေတာတို့တဲ့ဇာန်ကောင်းကိုသူ့လိုလည်းမေးတာမဟုတ်ဘူးဘာလဲသူ့လိုမေးတာဟုတ်ပါအဲဒီလိုနေတဲ့ဇာန်ကောင်းကလည်းမသိပါဘူးဒီပါလားသူ့လိုမေးတယ်လည်းဘာလဲဆိုတော့တောင်းတဲ့နေရှိုးကြီးဖန်ဘယ်လိုကိုရမ်းလိုက်ကြတော့ကောင်းကြတယ်ပြန်ဖတ်နေတော့ရမ်းလာရင်ကောင်းကြတာမဟုတ်ဘူးရင်းနေလားဒါလည်းလည်းဆိုတော့တောင်းနေနေကြည့်ပြီးကြလားအတိုင်းလို့လို့စလုံးလိုက်တော့ကျုံးတာ
ဘာကြလားဘာမှမဟုတ်ဘူးဘာကြဘာသာနေကျမ်းလာတဲ့တရားယူပဒနာတဲ့ကတက်လာတဲ့ပုဂ္ဂိုလ်ကတရားဆိုတော့ဘာကြဘာသာနေကျိုးတယ်ဥက္ကမရှိဘူးဒါကဘုမပြောင်းရင်လည်းဒီတဟုတ်တယ်ဘာကြကိုပြတယ်ဒါလည်းတော်တိကြောက်ကြတယ်တွေ့မှာမဟုတ်ဘူးသူကမလားဒီကကြောက်ရည်ရလားအဲ့ဒါမရင်းရတယ်လို့ပြောလိုက်တာပဲအချင်းချုပ်တာနော်ဘယ်လိုလဲပြောနေဆိုရမ်းလာရှိတယ်ကိုပြတယ်မတော့မောင်းနေတယ်ရမ်းလာလည်းညီနဲ့ပြီးသွားတယ်ဒါလည်းမောင်းနေတယ်သံဃာကတက်လာတဲ့ပုဂ္ဂိုလ်ဥပဒနာကတက်တဲ့ပုဂ္ဂိုလ်ကျတော့မြေကြီးကတစ်ခါမှမပါဘူးရှင်းနေကြလားရှင်းမလားဒါနဲ့အခုခါမှာကိုပြမယ်ရမ်းတယ်မရှိဟုတ်လားရမ်းလာရှိပြီးတောင်းတဲ့မြေကြီးနဲ့တက်နေတဲ့ရမ်းလာတယ်ရှိရမယ်ဟုတ်ကဲ့စားဟုတ်လားအဲ့ဒါလည်းဘာမှမဟုတ်ကိုယ်နဲ့တတ်တာပါစီမစီဆိုတော့တချို့ကိုယ့်အကိုတောင်ပြီးတာတော့ကတော့ထုတ်ပါလားဘာမှမသိဘူးရတဲ့မာနနဲ့ကြတာမင်းအဲ့ဒါကဒီကလာမယ်ဒီမှာဒီဘယ်ကောင်းမှလာမေးမင်းဟာမာနမဆိုးလိုက်ရတာကမကောင်းတဲ့ပြည်နေတာမမတည်တော့ဘူးကမဟုတ်ပါဘူးလားဟုတ်ကြဒါဝင်လာတဲ့ဓမ္မတော်မှာသောတာပန်ကြည်ကျင်တော့ရာမရယနဲ့ဒုက္ခချုပ်တာဉာဏ်ကြည့်နေပြီးတော့ဉာဏ်နဲ့ဉာဏ်နဲ့ဒုက္ခချုပ်တာကိုယ်ကြည့်ရင်ချုပ်သွားပြီးနောက်မပေါ်လာတာကိုအမှန်ပါလာတော့ကိုယ်တို့ကရင်ချုပ်သွားပြီးတော့ပြီးဒါပြီးတာဒါရှိနေကြပြီးတာလေမင်းကဒါရလူသုတိမှာရှင်းကြမတတ်ဘူးလားဒီကုသကောင်းတဲ့ဉာဏ်မျိုးတော့ဉာဏ်နဲ့တက်တာသိတာမသိကြဘူးလားသိတာပါသိကြလို့ကိုဘုရားကသတ်နေတယ်မသိရလားလို့သူကသိပြီးကောင်းနေရမြေရှို့ဟုတ်လားအလုံးစုံပုဂ္ဂိုလ်ချတယ်ဒါနဲ့ပတ်သက်တဲ့ကိစ္စတွေမင်းအကုန်အားမြောက်ရတယ်လို့ဘာမှမရပါဘူးဖြစ်တာပဲအဲ့ဒါကငါပြောတာမှတ်တယ်သမထရိုးရမမရတာကမေးတာပဲခါတယ်မေးတယ်အဲ့ဒါဉာဏ်နဲ့ကြည့်တယ်အဲ့ဒီလိုကြည့်လို့ဥပဒေကမရလာတာလေရမလားဘာဘယ်လိုကြောင့်အဲ့ဒီလိုဖြစ်တဲ့လောက်ကြမှာပေါ်ပြမလုံးတော်ရမလားဒါနဲ့စေရမဥပဒနာနောက်ပိုင်းကမဲ့စေရမဥပဒနာဆိုရင်ဥပဒနာဆိုတဲ့စစ်စစ်မြင်တာပဲနောက်ပိုင်းကမဲ့ဆိုရင်စစ်စစ်ချုပ်တာပဲမြင်တယ်ဒီလိုအမြင်ကရှိတယ်စေရမဥပဒနာဘာမြင်နော်နောက်ပိုင်းကမဲ့ဘာမြင်နော်စစ်စစ်ဆုံးတာမြင်တယ်ဒါပေမဲ့သူကငကုတ်ကိုပြင်းနေတာအားနဲ့တန်ရုပ်ရှိသေးတယ်ဒါကလည်းမိမိတရားအလိုရောက်နေပြီဟုတ်လားသုံးရနေပြီဆိုတော့သမ္မာတို့ယနေ့ဘုရားနေတယ်စစ်တဲ့နေနေလို့ရှိရင်တရားစနေပြီဥပဒါစဥပဒါမရစစ်တဲ့ဘုရားနေလို့ရှိရင်ဥပဒါအလိုရောက်ဟုတ်လားစစ်တဲ့ကိုသုံးကြလို့ရှိရင်ဥပဒါမဟုတ်တော့ပြတ်ဖြစ်သွားပြီမဖြစ်သွားဘူးဒါကစစ်တဲ့ကိုသုံးကြအနာဝတ္တနာဘုရားများနေစစ်တဲ့ကိုကောင်းတဲ့စိတ်ကြောက်လို့ရှိရင်စိတ်ရှိတဲ့ဘောစိတ်ကြောက်တဲ့စိတ်နဲ့ပတ်သက်တဲ့ယုတ်တွေပါဘာကြောင့်လဲရှိသေးလဲဘယ်ဟာရှိကြလဲဝေဒနာပတ်သက်တဲ့ဝေဒနာယုတ်တွေပါဒုက္ခဝေဒနာကြောင့်ဖြစ်တဲ့ဒုက္ခဝေဒနာယုတ်ဒုက္ခဝေဒနာကြောင့်ဖြစ်တဲ့ဘုရားဝေဒနာကြောင့်ဖြစ်တဲ့နိုင်ငံဘုခုကျုပ်ကုန်တာပါလေဟုတ်လားဘာကြောင့်လဲဥပမာဒီနေ့တည်းဆိုလူမျိုးမျက်မှန်နဲ့ပါဘယ်လိုဆိုကြဒီလိုနဲ့ကလည်းဘာကြောင့်လဲလူမျိုးကလည်းလည်းပါလို့ဆိုတော့ကျန်တယ်ဒီလိုလို့လူမျိုးနဲ့ပါလေဒီနဲ့ကဒီတိုင်းပဲလို့ရုပ်ပြလို့ကျန်တယ်ပြရုပ်ပြလို့ကျန်နာပြတယ်တခုကရှိတယ်ဒါမှနားမယ်ဒီနဲ့တောင်မှတာဘယ်ကြောင့်လဲဒီနဲ့လူနဲ့ကဘာလို့လဲလူနဲ့ကဘာဆိုတော့လူနဲ့လည်းပါလေလူနဲ့လူတိုင်းကြမှာကျန်တဲ့ပြည်လက်တက်ကြမှာတိုင်းနဲ့ကျန်တဲ့လူကြောင့်ပြည်ရနေတာမြင်ဘူးလားလူကပေါ့လာလို့လူကနေရတာရောမကြည့်ဘူးလားအဲ့ဒါလူကြောင့်လူနဲ့လက်ရှိတယ်လူကြောင့်လူနဲ့ပေါ့အဲ့ဒါနိုင်ရှိလို့ရုပ်တော့သွားတယ်လက်ရှိတယ်
ရုပ်ကိုကျူတာနဲ့ရုပ်နေတဲ့နာနေပြောက်သွားတာအဲ့ဒါကနာလုံးတစ်ခုချုပ်တာဘယ်ဟုတ်တယ်ဟာဒါကြနာလုံးတစ်ခုချုပ်တာလေကိုချုပ်တာနေလို့ရှိရင်ဖြင့်ဒါကမှလည်းသတ်တာကလည်းဘုရားကိုချုပ်တယ်နေတာလေဒါကရောအနာရောရမ်းတာရောဘုရားကိုချုပ်တာနေလို့လောရအောင်နေလို့ရှိရင်ရမ်းတာပကံရင်သတ်တာပါပဲယုံလို့ကဒါကြောင့်သုတိမဒီရာရဲ့ဒီတော့ကျင့်တ်ပါပြီဆံရမ်းနဲ့မတ်မရပုံရဆိုတဲ့ဒီတော့ကိုယ်လေးချုပ်ပါအာတိုင်းခံရဒါရတယ်မှာဆံရမ်းနဲ့မတ်မရပုံရနေမှုတော့ဥပဒနာကြောင့်မညာပုံညာပေါ်လာတာပါခရားဆိုတဲ့သူပဲချက်အဲ့ဒါလည်းမနာရောတာကသုတိမရဘယ်ဟောကိုယ်လေးပြောတာကြည့်ရကြည့်ရကြည့်တာဒီလိုမျိုးဘာနဲ့ဖြေတာလဲအဲ့ဒါဖြေတယ်လို့ဖြေတာပညာနဲ့ကိစ္စကိုချုပ်ရည်ပြောင်းလုပ်လာခဲ့တယ်ပညာမှာကိစ္စပညာနဲ့ကိစ္စလောက်သွားတယ်ဥပဒေဖြေဘူးလားတော့ဘာဘူးလားပညာကနောက်ဘာကိစ္စလာလို့လဲအဲ့ဒါဟောတရားမဲနေတာကသမထလာမင်းဟိုကိုယ်တော်ကပညာနဲ့ကိစ္စလောက်ခဲ့တယ်တို့ရဟန္တာဖြစ်ခဲ့လို့ပြောဘာကြလဲရတာချင်းတပည့်ကြီးဆွနေလားဆိုတော့ကြောက်ဘာနေတာပေါ့ဟုတ်ကဲ့အခုဝိရိပေါ့ညာကျင်းရတာဒါမင်းများမင်းအဲ့ဒါအများလို့လည်းဘုရားကဆိုပြီးကြည့်ရတာဘာဆိုရအောင်ဉာဏ်နဲ့ဘာလို့မတရားတာဆိုတာဖြစ်နေတယ်အဲ့ဒါဒီနေ့တော့ကြားကြတယ်ဆန်းသွားနေတာလေညာတောင်ကျင်းရောက်ပြောနေတာပြောတာအဲဒီကိုယ်ရဲ့ဉာဏ်ကလည်းနှုတ်ချမ်းလိုက်တယ်ဆိုတော့ဘုံမှာဖြစ်တယ်သူကဉာဏ်ကသဘောကျတာတော့တောင်းရတဲ့ဝါဒနာကိုဉာဏ်ကဆိုတော့သူဘက်ကဘုံပိုက်နေတယ်ဒီလိုလားတပည့်တော်သူဘက်ကဘုံပိုက်ဘူးဉာဏ်ကလည်းဒီတော့တယ်ဒီလိုလားတောင်းရတဲ့ဝါဒနာကိုဒီလားကတက်လာတဲ့ဉာဏ်ကဥပ္ပိဖြင့်သံဃာဉာဏ်ကြီးကျွေးရတယ်ဘာလို့လဲမရဘူးဘာလို့တက်တဲ့နဲ့ဆက်ဒီလိုနဲ့ပါတော့ဒီဝိညာဉ်ဥပါဒနာနဲ့နောက်ပိုင်းကနောက်ဟုတ်ကြတယ်ဒီပိုင်းကနောက်ပိုင်းကအဲ့ဒီလိုပုဂ္ဂိုလ်ကြလာပြီဆိုတော့သူကိုယ်တိုင်နဲ့မျက်စိလည်းမသိပါဘူး။ကောင်းတယ်လည်းပြန်ပါဘူး။ဒီလည်းမရှိပါဘူး။ဒီလည်းလည်းကျွန်တော်ခွင့်နေပါဘူး။ကိုယ်တိုင်ရတာ။ဒါပေမဲ့တက်တာ။ရင်းမိလား။တဲ့ဘယ်ကဆုံးကခြေလိုက်တာကိုရှင်းတော့ဘုရားဒီမနဘုံညာရတာကမ္မရာရဲ့ကမ္မရာကြောင့်ရတာမဟုတ်ဘူးကွာ။ဘယ်နဲ့ကြည့်လဲ။အဲ့ဒါကကြောင့်ရတာမဟုတ်တော့ကြောင့်ရတာဇမားကြီးပေါ့။လိုလိုဘုန်းကြီးရဲ့ဆက်ကြည့်လိုက်ပြီးဒါပဲ။ဒီလိုကကမ္မရာဘက်နဲ့ရတာနဲ့။အဲ့ဒါမရောနဲ့ကမ္မရာဘက်နဲ့ဇမားကြီးလေးရ။ဒီနေ့မရောရရှိတယ်။ရှင်းမလား။ဒါဖြင့်ဒီနေ့ကသုတိမဘုရားဟောတော်မူတာဖြင့်သမထဥပဒနာတောင်းကျင့်ကြတဲ့နေ့ပဲလို့နည်းလို့ဟဲ့။ဒါကမရှင်းပါဘူး။ဒါရင်သုတိမဘုရားဓမ္မကိုချီတုပ်ပြီးရမ်းတာပြောင်းကိုလုံးပြီးတော့မှသူအပါလို့ပြင်ပေးတာ။အမှားလို့ကျန်တယ်ပြောတော့သူကိုယ်တိုင်လည်းဒီတကားနဲ့ဒီလမ်းကြီးပေါက်ပြီးကြတာနေတော့ဓမ္မစီစီနဲ့နဲ့သဘောကျတာပေါ့လေ။မကျင်တာဘာမှမရတာကသဘောပါကဒါကြောင့်ဓမ္မတွေသက်သက်ကြလို့ပါလို့ဥပဒနာကသိတဲ့ကလည်းမှတ်တာဘာမှတ်ကြသိတဲ့ပြောင်းဆယ်နေလို့ဥပဒနာကြတယ်သိတဲ့မှာမတွေ့သေးလို့ရှိရင်တော့ဥပါယလို့ဥယျာဉ်တော့အလကားလူကသိတယ်ဆက်မှာတော့မလားအမှုဥပဒါကမှကျွရမလာနိုင်လို့ရှိရင်တကယ်လက်ပုတ်ပြောင်းမဲ့ကဥပဒါဆန်းလို့လိုက်ဘာကြစစ်တဲ့ကိုကျွရတဲ့ပုဂ္ဂိုလ်ဖြင့်ဒကာဓမ္မတွေမကြောက်ကြနဲ့သေသေးချာချာသိပြီးမယ်လူတွေလားစစ်တဲ့မှာတို့ဖြင့်မတွေ့ပါဘူးဆိုလို့ရှိရင်ဖြင့်ငါတော့ဖြင့်ဒီဘဝနောက်ဘဝမှာလည်းဒီကြတာပါပဲလို့ပြောဖို့ဆိုလို့ရှိရင်ဒီဘဝတော့အားရပုမတွေ့ကြည့်အားအဲ့ဒါမတွေ့ကြည့်ရတော့မရှိဘူးပေါ့ဗျာမတွေ့ကြတော့မရှိပါဘူးဒီကရမတို့ဘုရားနာမှာအဲ့လိုကြိုးတက်တယ်ဟုတ်လားရဲရင်းနေမိတယ်နာရာလေးတော့ရှိတာနာရာလေးကြောက်သွားတယ်သူသိမှာ
သိရဘူးလားဒါကလူဒီနာကျွတ်တယ်နာကျွတ်တယ်ကျွတ်တယ်ဆိုတော့ခေါက်တယ်သူမသိဘူးလားအဲဒီကနေသာပြီးဒါကရှင်းမယ်ဆိုလို့ရှိရင်လည်းတတိယနောက်စိတ်ကြီးတို့သွားမှာမတို့ဘူးလားဒါတော့လမ်းကလည်းကျဲနေပြီကျဲနေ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 ကြတဲ့ဒုက္ခဝေဒနာကျဲနေနေကြနေကြတဲ့ဒုက္ခဝေဒနာလည်းဒီနေရာပြဒီနေရာပြတာပဲဒီဘဝမှာဖြစ်ပြီးဒီဘဝရင်ကြတယ်ဘယ်ရှိပြသေးလဲကျဲနေနေဒုက္ခဝေဒနာမဟုတ်လားဒီနေရာနဲ့ဟိုရပါလေမကလာဘူးဒီကနေ့ဒီနေရာနဲ့ဒီနေရာနဲ့ကြတာပါပဲသဘောကျအဲဒီလိုကျွမယ်ဆိုလို့ရှိရင်လည်းပြည့်စုံမဲ့ညာတည်းရှိသေးတယ်သူကလည်းဆိုခိုင်းနေတာဘုရားနေတာပြည့်စုံညာတန်းတယ်လည်းအားနေနေဟုတ်သဘောကျအဲဒါကပြည့်စုံဆိုတဲ့ဇာတိကရမကြီးအလုံးနဲ့ပဲစမ်းကြည့်ပါကျမ်းမလားဒါနဲ့စမ်းရမယ်အလုံးကစစ်စစ်ကြတာအလုံးပဲဒီကိစ္စကလည်းနဲ့စမ်းမယ်ဆိုတဲ့ဓမ္မတွေကြီးပေါက်ပြီလားဘောတာရဒါနဲ့ဓမ္မတွေဥပဒနာစတယ်ရတယ်ဥပဒနာစစစ်စစ်မြန်မာလို့ပတ်တိုက်တယ်ဘယ်နဲ့ဆိုကြဥပဒနာစစစ်စစ်မြန်မာလေဒါကလည်းလည်းဥပဒနာကိုမစားဘူးသူကဒီတုံးကြီးဆိုတဲ့ဘာကြီးကျင်ဥပဒနာပုဂ္ဂိုလ်ကိုသုံးရတဲ့ချက်စစ်စစ်ကလည်းမြန်မာလေဟုတ်ကဲ့ဒီလိုမှငြင်းလို့ကြောင့်ဘာသာစားတယ်အတဟုတ်နေရတာဒီလိုပြောတာဟုတ်တယ်ဘာလို့ဒီမှာဓမ္မတိညာနဲ့ဝိရဏညာရှိကွာနောက်မှပါလိုက်မှာဘယ်လိုလဲငါဘာလို့ဓမ္မညာလည်းလို့လက်ကြဝိရဏညာဆိုတာဖြစ်တဲ့မြင်မှလာတယ်လို့ခုနကဒီမှာစားတော့လားနေကြတာဆိုတော့ဖြစ်တယ်လို့နေတာမလားဒုက္ခလည်းဆိုတာနိစ္စဒုက္ခဆိုတဲ့ဗျာငါကငါတော့ဆင်းရဲဆိုတာတော့ဖြစ်ဖြစ်ကိုမဟုတ်မှာအဲ့ဆိုနေလားဒီလိုကဘာဖြစ်တရားရမလို့ဥပဒနာကဖြစ်တဲ့မြင်မှဆိုတဲ့စာတော့ဆောက်လို့ကိုမရရပါမလားဒီလိုကဘာဖြစ်တဲ့ဖြစ်တဲ့ကနေလည်းငါမျိုးတဲ့ပုံမရှိဟုတ်လားဒါကြတဲ့သိရှိရှိဝေဒနာဖြစ်တဲ့ရုပ်ဖြစ်တဲ့အဲဒီလိုစဉ်းစားလို့ဟောတာလေပေါ့ဒါတော့ဝေဒီမှာပဲဒီပြန်ဘာမှမရှိဘူးအဲဒီဖြစ်တဲ့မြင်ရလို့ရှင်းဖြင့်တခုခုမြင်လို့ရှင်းဖြင့်ဥပဒနာစတယ်ဥပဒနာမရဆက်လက်ကြည့်ကြရင်ဘာမရဘာလို့မရမယ်ဆိုတာသူတော်ရည်လားဥပဒနာနဲ့ရအောင်လည်းသူတောင်းလို့ရတယ်လည်းကျူရရတယ်ဒါဖြင့်ဓမ္မလို့သူတောင်းကအလုတ်ခမ်းအလုတ်ခမ်းသူတောင်းမရဘူးနော်အလုတ်ခမ်းကိုအလုတ်ခမ်းကိုမရတယ်သူတောင်းရတယ်လို့ဒါပါနဲ့ဘုရားရှင်ကိုယ်တော်ကြီးကသူ့ဒီမှာဖြေလိုက်တဲ့အဲဒီသူ့ဒီမှာမင်းကိုယ်တော်ကိုရမ်းဖြစ်ပြီကွာကျက်သားနဲ့ကြံပြီးတွန်းနေရလားဘယ်နဲ့ဖြေလဲမတွေ့နိုင်တာကတော်ပြီးတော့ပတ်ဖို့တခါတည်းဖြေလိုက်ဒီကမှားကုန်ပြီတယ်မမှားလို့ဘုရားကြီးကိုဝတ်ချက်ကြီးဘာသာလားအဲဒီကဒါကလည်းညာနေတွန်းနေရလားကိုယ်တော်ကဉာဏ်မှမဟုတ်ဘူးလို့သူကထင်နေတာအဲ့ဒါကိုလည်းဒီသာဝတ္တရတာဆက်ရဲ့သူကိုယ်ကဒီကနေ့တက်လာတော့ဟုတ်ကိုယ်တွေကိုပုံမှန်ကြည့်ယူနေဒါကြောင့်သူဒီမှာရဟန်းကိုယ်တွေကိုလည်းဝန်ချငါပြောတဲ့ဘုရားစကားကိုမန်းတောက်စကားလို့နေတယ်ဒီတော့နောက်ပါဒနာညာနောက်ပိုင်းမှာမန်းညာကိုညာဆိုတာဒီသမထနဲ့ကောင်းမှုဆက်ဘူးသမထအကျိုးဆက်ပုတ်ဘူးသမထအားထုတ်လို့ရတာမဟုတ်ဘူးဒါကြောင့်သမထရရာဘုရားဟုတ်လားအားရရာဘုရားဟုတ်လားမင်းကဘုရားနိဗ္ဗာန်ပေါ်လာကျင်းလာတာဒါကြောင့်ဒီဝိသုမာရရမဒီဘုရားရှင်ကိုရမကြီးဟောတာဒီအမှန်တရားကြီးကြောင်းပြင်းချကြဘုရားသာကြသူကိုယ်ရင်းပြရဘူးလားဘယ်မှာလဲကြတာလဲဘာကိုယ်ကြရှိအောင်တရားတွေကမှပေါင်းတာအဲဒီလိုတော့မလို့ဟာဆိုသူကိုယ်ကဥပဒနာတကူရှိကြအောင်တကူဥပဒနာတကူကြောင့်ဆောင်းရပုံမှာပြတယ်ဆိုတော့ဒီလိုကျန်တာရှိသေးရဲ့အဲဒီနေရာမှာဘယ်လမ်းလဲရှင်နေမှာမမှန်ပါဥပဒနာကပြည့်ပြည့်မြင်မှတော့ဘောကြတာဥပဒနာကလည်းဆိုရပြည့်ပြည့်မြင်မှပြည့်ပြည့်ပါမြင်လို့ရှိရင်တော့ဒါကဟုတ်ဟုတ်လားဟိုမှာနှကောင်းလေးကျူးနေတယ်အာဒီတိုင်းမြင်တယ်အဲ့ဥပဒနာမဟုတ်ဘူးဟုတ်ကဲ့အဲ့ဒါကမဟုတ်ဘူး
de tampoco me quiero que pase, algo a lo menos, ahora no puedo nada, no gusta, yo te mando nada. Yo me voy a bajar en el barrio, yo te necesito, me voy a mandar. Yo te voy a mi país, a mi mamá. Yo te lo que yo te da, me así me llama. Ahora más, me hace a mí me acuerdo. Todo lo que yo le dije, para ti. Me hace a mí, todo lo me hace a mí para todo lo yo me voy a dar,